တရိန်အချက်လက်နီးပညာကဏ္ဍမှာလောက်စာကောင်းတဲ့အလௌကိုင်းခွလန်းတွေလို့ဆိုပြီးမြန်မာ၊လာအို၊ကမ္ဘောဒီးယားနိုင်ငံတွေကငွေကြေးလိမ်လည်တဲ့လုပ်ငန်းတွေမှာအတင်းအကျပ်ခိုင်းစေခံထားကြရတယ်။အိန္ဒိယနိုင်ငံသား130ဦးကိုကယ်တင်နိုင်ခဲ့တယ်လို့အစိုးရကပြောပါတယ်။အဲ့ဒီလုတားတွေဟာဒီဂျစ်တယ်ငွေကြေးလုပ်ငန်းတွေ၊ခရစ်ပတိုငွေကြေးအတုတွေဖန်တီးတဲ့ကုမ္ပဏီတွေမှာစိုက်ဘာလိမ်လည်မှုတွေပြုလုပ်ဖို့အတင်းအကျပ်ဆိတ်ခိုင်းခံခဲ့ရတာဖြစ်ပြီးအဲ့ဒီလူတွေအားလုံးကိုအခုအချိန်မှာကယ်ဆယ်နိုင်ခဲ့ပါပြီလို့အိန္ဒိယနိုင်ငံရဲ့ပြည်ပရေးရာပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တာပါ အဲ့ဒီကုမ္ပဏီတွေဟာဒူဘိုင်းဘန်ကောက်နဲ့အခြားသောအိန္ဒိယရှိမြို့တော်တွေမှာအေဂျင့်တွေကနေတက်ဆင့်လုံငန်းဆောင်ရွက်တာဖြစ်ပြီးထိုင်းနိုင်ငံမှာလောက်ခလာစာတောင်းတဲ့အလို့ခေါ်စာအတူတွေကိုဖြန့်ဝေပြီးအိန္ဒိယနိုင်ငံသားလှူသားတွေကိုခေါ်ဆောင်ခဲကြတာဖြစ်ပါတယ်လှူသားတော်များများဟာဒေတာရင်းလုံခြုံရေးအခြေအနေမတည်ငြိမ်တဲ့မြန်မာနိုင်ငံရဲ့ဧရိယာအတွင်းကိုနေဆက်မှတက်ဆင့်တရားမဝင်ခေါ်ဆောင်ခြင်းခံခဲ့ရတာပါ လိင်များခေါ်ဆောင်ခြင်းခံခဲ့ရတဲ့အိန္ဒိယနိုင်ငံသား50ကိုမြန်မာနိုင်ငံမှအိန္ဒိယနိုင်ငံသူပြန်လည်ခေါ်ဆောင်ထားခဲ့ပြီးကြန့်ရှိနေတဲ့သူတွေကိုတော့မြန်မာနိုင်ငံအတွင်းကိုဗီဇာမရှိဘဲဝင်ရောက်ခဲ့တာကြောင့်တပ်ဆိုင်ရာရဲတပ်ဖွဲ့ကနေမေးမြန်းမှုတွေလှောက်ဆောင်နေသေးတယ်လို့ဆိုပါရစေ။ကမ္ဘောဒီးယားနဲ့လာအိုနိုင်ငံတွေကအခြားသောအိန္ဒိယနိုင်ငံသား80ကိုလည်းကယ်တင်ထားနိုင်ခဲ့တယ်လို့သိရပါပါတယ်။အကြဆီးယားတင်းထဏာရဲ့စုံစမ်းရေးသားချက်မှာတော့ တရုတ်၊ထိုင်း၊ဗီယက်နမ်၊အင်ဒိုနီးရှား၊မလေးရှားနိုင်ငံသားတွေအပါအဝင်မြန်မာနိုင်ငံကလူတွေနဲ့အခြားနယ်ပယ်ကလူတွေဟာကမ္ဘောဒီးယားနိုင်ငံတဝန်းကစိုက်ဘာလင်လယ်မှုတွေမှာပါဝင်နေတယ်라고တွေ့ရှိရတယ်လို့ဆိုပါတယ်။ကုလအထုကုလသမဂ္ဂရဲ့ပြောကြားချက်အရနိုင်ငံဖြတ်ကျော်ဖွဲ့စည်းထားသောရာဇဝတ်မှုတွေနဲ့မကြကနာဆက်ဆက်နေတဲ့စိုက်ဘာလင်လယ်မှုကွန်ရက်တွေဟာတရားဥပဒေစိုးမိုးမှုအားနည်းတဲ့နိုင်ငံတွေမှာထူထောင်လာပြီးပညာတတ်လူငယ်လောက်သားတွေကိုဝန်းဝင်းမြမားတဲ့အလောက်ကိုင်းအဖြစ်လိင်လေဆဲဆောင်းနေတယ်လို့သိရပါပါတယ်။